Mingla Manaki Machin. Maybe you only with Dane Salabida, New Jam Uzi Tanama. Not on the Santa Cune, Dizimala, and Satayani. Manakuranai, Tobiane, Muli with Adremiago, Demiava Machin. Tigani Mane, Tanai, Guece, Dinoya, she get it, and Azo Bujimiagaro. Maybe on a Jango Muruma, Nase degrees as CM. Tausa she degree Fahrenheit Sine. Mandalay Muma, Sakune degrees as CM. Tausa don't degree Fahrenheit do Pijabari. ဒီကနေ့မနက်6:00ကျော်ချိန်မိုးလေဝသကြိုးတို့မှာဖမ်းရရှိတဲ့ပုံရမင်္ဂလာပင်လယ်မြောက်ပိုင်းမှာတိမ်နေငယ်ဖြစ်ထွန်းနေပြီကပလီပင်လယ်ပြင်နေကြံမင်္ဂလာပင်လယ်တို့မှာတိမ်တင်းတင်းဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပုံမှန်ကတော့မြန်မာနိုင်ငံအရှေ့ပိုင်းနဲ့အလယ်ပိုင်းဒေသတွေမှာတိမ်နေငယ်ဖြစ်ထွန်းနေပြီကြံနေသားတွေမှာတိမ်တင်းတင်းဖြစ်ထွန်းနေရကိုတွေ့ရပါတယ်မင်္ဂလာပင်လယ်
ကျန်မင်္ဂလာပင်လျော်တို့မှာတိမ့်တင်တင်ဖြစ်ထွန်နေပါလေမြမပင်လေပြင်းမှာလိုင်းတင်တင်ရှိပါမယ်လိုင်းမြမမြမကံဦးလေတရှောင်းနေကံလုံးပင်လေပြင်းတို့မှာငါးဘီမှာခွန်းနှစ်ဘီကန်ရှိနိုင်ပါလေဒီကနေ့ညနေထိခက်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းပဲခူးတိုင်းဒေသကြီးချင်းကုန်းတိုင်းဒေသကြီးနဲ့အေရော်တီတိုင်းဒေသကြီးတို့မှာနေရောက်ကြမိုးနေငယ်တချုံရွာနိုင်ပြ
ချင်းပြင်းနဲ့မွန်ပြင်းနဲ့တနင်္သာရီတိုင်းဒါကြီးတို့မှာတိမ်တဲ့တဲ့ဖြစ်တော့ကချင်းပြင်းနဲ့စကားနဲ့ဒေသကြီးအောက်ပိုင်းနဲ့မကွေးတိုင်းဒေသကြီးတို့မှာအများအပြားတာယာပါမယ်။နေပြည်တော်နဲ့နေတော်အတွက်ဒီကနေ့ညနေထိမိုးလေဝသချိန်နဲ့ခန့်မှန်းချက်မှာတိမ်တဲ့တဲ့ဖြစ်တော့ပါမယ်။အမြင့်ဆုံးမှုချိန်မှာ 32°F စကိုင်းနဲ့ဒေသကြီးအထက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကွက်ကြမ်းမှာနေရာကျကျမိုးထစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9:00 ချိန်ထုတ်ပြန်တဲ့မိုးလေဝသတရေများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမှာချမ်းသာကြပါစေရှင်။